တယောက်တည်းပြောရမှာမဟုတ်ပါဘူးတမိသားစုလုံးပြောရမှာပါတညာတည်းပြောရမှာမဟုတ်ပါဘူးညားစင်ညာတိုင်းပြောရမှာပါခဏခဏလဲရမယ့်ရှင်အောင်မျိုးမဟုတ်ပဲတမေတဆေးတန်အောင်သုံးပြရမယ့်ရှင်အောင်မျိုးပဲဖြစ်ပါတယ်လက်ကြီးလာလို့နောက်တစ်ချိန်ပြန်တွေးကြည့်လိုက်ရင်လည်းအော်ကြောက်လက်ရပြရှင်အောင်ကြီးနဲ့မိသားစုလိုက်အိတ်ခဲပျော်ရွှင်ခဲ့စိတ်ချမ်းသာခဲ့ရတဲ့အချိန်တွေကအများအားပြုံးပြောမိနေစေမှာပါဒီရှင်အောင်လေးရဲ့ရွယ်ကတော့ဘယ်ရတဲ့ညာထိအကျက်ဆက်နဲ့ပေးအမိုးပြင်ပြောရမယ်ဆိုရင်တော့လေးမိုးတစ်စိတ်ပဲဖြစ်ပါတယ်ကင်းဆိုင်မှုရနှလုံးဆန်းတဲ့အရွယ်ဖြစ်ပြီးမိသားစု6ကိုအကျဉ်းအိတ်ဆက်နိုင်မဲ့အရွယ်လေးပဲဖြစ်ပါတယ်အသုံးပြုပေးထားတဲ့ဇာတာကလည်းဆေးဆိုးပိုင်းရဲ့အပွင့်စင်မှာအကောင်းဆုံးဖြစ်တဲ့ရေဆိုးစာပွင့်အကောင်းတိုင်းကိုအသုံးပြုပေးထားပြီးတော့အပေါ်မိုးနဲ့အောင်သားတွေမှာလည်းအလွန်အကျန်းခံတဲ့တကိုင်းနဲ့ထုံချီသားတွေကိုအသုံးပြုပေးထားတာပဲဖြစ်ပါတယ်ဒီရှင်အောင်လေးရဲ့ဇင်တော့ကတော့3,52,000ကျပ်ပဲဖြစ်ပါတယ်ဆက်သွယ်မာရီလိုပါက3992583993958686တို့မှာဖုန်းဆက်ရေးဖြစ်စေဗိုက်ဘာကစာပွေးဖြစ်စေဆက်သွယ်မာရီနဲ့တို့ Facebook Messenger နဲ့ TikTok CV တို့မှာလည်းတည်လို့ရမြင်မြန်ဝယ်နိုင်ပါတယ်ဝယ်သူပြောမှာရောင်းသူပြောတာဦးမျိုးမင်းတော်မောစာချင်တာအော်ရာကျုပ်ပါ